ไอ้สวยบ้างจ้ามาฉันน่ะชื่อว่าได้ป่ะเซียนนี่ไลบรารีมาจูซูว่าเลยเรารู้เยอะอกุดีซีซั่นก็တော့กบาวมาผิดปွားနေတဲ့ตะเรนนี่เนี่ยปัดตะเตะเท่ก็นี่มาอาชีพอทูจ้าได้อาชีพนี่ชื่อแต่ตะเรนนี่กูหญ่าวีไปจริงဖြစ်ပါတယ်အချိန်နဲ့တပြေးညီတည်နိုင်မှုအတွက်တက်နိုင်ဆုံးကြိုးစားမျှဝေခြင်းဖြစ်ပါတယ်အခုကတော့အီရန်သမရရဲ့ရဲရင်ပြကြလို့တည်ဆုံးရတဲ့နောက်ပိုင်းနောက်ဆက်တွဲအခြေအနေတွေနဲ့တရင်တွေကိုဆက်လက်မျှဝေပြီးသွားမယ့်အစီအစဉ်ဖြစ်ပါတယ်မျှဝေပြီးသွားမယ့်ခေါင်းစဉ်နေနေကတော့ရဲရင်ပြက်ကိုတွစ်ရှိပြီးတဲ့နောက်မှာအီရန်သမရနဲ့လိုက်ပါသူတွေတည်ဆုံးကြောင်းတရားဝင်ကြေညာခဲ့တဲ့အခြေအနေအဲဒါပြီးတဲ့နောက်မှာအီရန်သမရတည်ဆုံးခြင်းအတီးပြုတ်ပြီးတဲ့နောက်ဒီနိုင်ငံမှာအရေးပေါ်အစည်းအဝေးကျင်းပခဲ့တဲ့အကြောင်းအရာပြီးရင်နောက်မှာတော့ယာယီသမရချိန်ညာခြင်းနိုင်ငံခြားရေးဝန်ကြီးခန့်အပ်ခြင်းနဲ့ကျင်းပပြီးမြောက်ရေကောက်ပွဲရဲ့အခြေအနေဒီပြီးရင်နောက်မှာတော့ကက်ဘိနက်ရဲ့ချိန်ညာချက်အဲဒီနောက်မှာအီရန်သမရနဲ့အဖွဲ့ဝင်တွေရဲ့တည်ဆုံးမှုကိုရုရှားရဲ့ပူးပေါင်းဆောင်ရွက်မှုတွေပြီးရင်အီရန်သမရတည်ဆုံးမှုအပေါ်သုံးသပ်ပြောဆိုချက်တွေအဲဒီနောက်မှာတည်ဆုံးသွားတဲ့အီရန်သမရဆိုတာဘယ်လိုလူမျိုးလဲနောက်ဆုံးမှာတော့ဝန်ထဲကြောင့်မှတ်တမ်းတွေဖော်ပြမှုတွေနဲ့ဝန်ထဲချင်းအထိတ်မှတ်နဲ့သတ်မှတ်ကြခြင်းစတဲ့အကြောင်းအရာတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်။ပထမဆုံးကတော့ရဲပြင်ရဲရင်ပြက်ကိုတွစ်ရှိပြီးတဲ့နောက်မှာအီရန်သမရနဲ့လိုက်ပါလာသူတွေတည်ဆုံကြောင်းတရားဝင်ကြေညာခဲ့တဲ့အခြေအနေပါ။အီရန်သမရအီဘရာဟင်ရိုင်ဇီနဲ့နိုင်ငံခြားရေးဝန်ကြီးတို့လိုက်ပါလာတဲ့ရဲရင်ပြက်ကြမှုဖြစ်ပွားပြီးတဲ့နောက်မှာအီရန်သမရနဲ့နိုင်ငံခြားရေးဝန်ကြီးတို့တည်ဆုံသွားပြီဖြစ်ကြောင်းနိုင်ငံပိုင်မီဒီယာIRIB ရုပ်သံလွှင့်ထတာက20ရက်နေ့မှာဖော်ပြခဲ့ပါတယ်။အဲရဲရင်ကမေလ19ရက်နေ့ကအရှေ့အဆပိုင်းဂျန်ရဲ့အနောက်မြောက်ပိုင်းပြည်နယ်မှာရာသီဥတုအစိုးရမှုကြောင့်မတ်ဆောက်တဲ့တောင်ကုန်းပေါ်မှာပြတ်ကျခဲ့ခြင်းဖြစ်တယ်လို့ဆိုပါတယ်။သမရရိုက်စီဟာ Bell 212ရဲရင်ပေါ်မှာလိုက်ပါလာခြင်းဖြစ်ကြောင်းနိုင်ငံပိုင် IRNA သတင်းအေဂျင်စီကပြောကြားထားပါတယ်။ဤရန်သမရလိုက်ပါလာတဲ့ရဲရင်ဟာရာသီဥတုအစိုးရမှုကြောင့်ပြတ်ကျခဲ့ပြီးတော့အပူလိုင်းရှာဖွေနိုင်တဲ့တူရကီဒရုန်းနဲ့ရှာဖွေတွေ့ရှိခဲ့တာဖြစ်တယ်လို့ဆိုပါတယ်။ရဲရင်မတော်တဆမှုသတင်းထွက်ပေါ်လာခြင်းသိမကြခင်မှာနှိမ့်မြများတိတ်သီးစွာကြာဆင်းနေတဲ့ရာသီဥတုအခြေအနေကြောင့်သမရရိုက်စီယာနိုင်ငံရဲ့အနောက်မြောက်ပိုင်းအရှေ့အဇာဘိုင်ဂျန်ပြည်နယ်တာဘရစ်မြို့ကိုမတော်ရင်များနဲ့ထွက်ခွာလာကြောင်းသမရဖြစ်သူကဘေးကင်းစွာရှိနေကြောင်းအီရန်နိုင်ငံပိုင်သတင်းဌာနကကရုဖော်ပြခဲ့ပါသေးတယ်။အီရန်သမရရိုက်စီရဲ့ရဲရင်ပြကြပြီးတဲ့နောက်အသက်ရှင်တန်မှုအချက်ပြခြင်းကိုတခုမှမတွေ့ရှိခဲ့ရဘူးလို့အဲဒီအချိန်ကအီရန်လာဂျန်နီအဖွဲ့ကပြောကြားခဲ့ပါတယ်။သမရရိုက်စီရဲ့ရဲရင်ပြကြရမှာမီးလောင်သွားခဲ့ပါတယ်။ကံမကောင်းစွာပဲရဲရင်ဘောကလူအလုံးတည်ဆုံးပြီလို့ယူဆရပါတယ်လို့အဲဒီအချိန်ကတာဝန်ရှိသူတူကရိုက်တာကိုပြောကြားခဲ့ပါတယ်။အီရန်သမရအီဘရာဟင်ရိုက်စီနိုင်ငံရေးဝန်ကြီးဟိုဆိန်အမဲအဒ်အဗ်ဒူလာဟီရန်ပြီးတော့အီရန်အရှေ့အဇာဘိုင်ဂျန်ပြည်နယ်အုပ်ချုပ်ရေးမှူးမလက်ရဟမတီနဲ့အရှေ့အဇာဘိုင်ဂျန်ပြည်နယ်ကအစ္စလာမစ်ဒေါ်လာရင်းကောင်းဆောင်အယာတူလာမိုဟာမက်အလီအလာဟရှမ်တို့အပါအဝင်တရင်းလာနေမနက်ပိုင်းကပြတ်ကျခဲ့တဲ့ရဲဘော်မှာပါလာတဲ့သူအားလုံးကိုအာဇာနည်လို့သတ်မှတ်ကြောင်းကြေညာချက်လဲထွက်လာခဲ့ပါတယ်။အဲဒီအာဇာနည်တွေအတွက်ဝန်ထမ်းချင်းအထိတ်မှတ်9ရက်ကိုအီရန်နိုင်ငံရဲ့ခေါင်းဆောင်ကကြေညာခဲ့ပါတယ်ပြီးတော့အီရန်သမရတည်ဆုံးခြင်းအတီးပြုတ်ပြီးတဲ့နောက်မှာအစိုးရဘက်အရေးပေါ်အစည်းအဝေးကျင်းပခဲ့တဲ့အချိန်တွေပါအီရန်နိုင်ငံအနောက်မြောက်ပိုင်းကဝေလံတီခေါင်းတဲ့ဒေသတစ်ခုမှာအီရန်သမရကိုတင်ဆောင်လာတဲ့ရဲရင်အပျက်စီးတွေကိုတွေ့ရှိပြီးခဲ့တဲ့နောက်မှာအီရန်အစိုးရကအရေးပေါ်အစည်းအဝေးတစ်ရက်ပြုလုပ်ခဲ့ပါတယ်ဒုတိယသမရမိုဟာမက်မော်ခဘီယာတင်လာတဲ့မနက်ပိုင်းကအီရန်အစိုးရဘက်ရဲ့အရေးပေါ်အစည်းအဝေးကိုဦးဆောင်ခဲ့ပါတယ်ဆိုင်သမရကျင်ညာခဲ့နိုင်ငံရေးဝန်ကြီးခတ်အချင်းနဲ့ကျင်းပပေးမဲ့ယူကောက်ပွဲရဲ့အခြေအနေတွေပါ။အီရန်အစ္စလာမစ်သမရနိုင်ငံ Guardian Council ပြောရေးဆိုခွင့်ရှိသူကဖွဲ့စည်းပုံအခြေခံဥပဒေအရဒုတိယသမရဟာအီရန်နိုင်ငံခေါင်းဆောင်ရဲ့ခွင့်ပြုချက်နဲ့ယာယီသမရဖြစ်တာဝန်ယူမှာဖြစ်ကြောင်းတရားဝင်ထုတ်ပြန်ခဲ့ပါတယ်။ Trinla နဲ့ interview တစ်ခုမှာ Tahan Nazef ကအဓိပတိခေါင်းဆောင်ရဲ့ခွင့်ပြုချက်နဲ့အီရန်တရားရေးအကြီးအကဲလွှတ်တော်ဥက္ကဋ္ဌနဲ့ဒုသမရတွေပါဝင်တဲ့ Council ဟာဂျပန်90အတွင်းရွေးကောက်ပွဲကျင်းပပြီးရန်ဆောင်ရွက်မှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။အီရန်ဒုတိယနိုင်ငံခြားရေးဝန်ကြီးဟောင်းအလီဘက်ဟာရီကနီကိုအီရန်နိုင်ငံခြားရေးဝန်ကြီးဌာနကိုတာဝန်ယူဖို့ခန့်အပ်ခဲ့ပါတယ်။ဒီနေ့နေ့ကအီရန်နိုင်ငံခြားရေးဝန်ကြီးကြဆုံးပြီးတဲ့နောက်အဲဒီယာရူးအတွက်ကြီးရန်အီရန်တရမန်ကိုခန့်အပ်ခဲ့တာဖြစ်တယ်လို့အီရန်အစိုးရပြောရေးဆိုခွင့်ရှိသူအလီဘဟာဒူရီဂျောမီကတင်လာနေကပြောကြားခဲ့ပါတယ်။ပြီးတော့ကပိနက်ကကြေညာချက်ထွက်ပေါ်လာပါတယ်။အီရန်သမရကွယ်လွန်ပြီးတဲ့နောက်မှာကပိနက်ကကြေညာချက်ထုတ်ပါတယ်။ရဲရင်ပြတ်ချမှုမှာသမရနဲ့သူ့ရဲ့အပေါင်းပါတွေကြာဆုံးခဲ့ရမှုအတွက်ဝန်ထမ်းကြောင်း
တွေ့ဆုံပွဲပြီးအစိုးရအဖွဲ့ကကြေညာချက်မှထုတ်ပြန်ခဲ့ပါတယ်။သမ္မတရိုက်စီဟာသူ့ရဲ့အသက်ကိုအီရန်နိုင်ငံအတွက်မြုပ်နှံထားခဲ့ပြီးသူ့ရဲ့ယာရုမှာမမောမပန်စ조사မှုအတွက်ကွယ်လွန်သူသမ္မတကိုဝန်ကြီးတွေကဂုဏ်ပြုစကားပြောကြားခဲ့ပါတယ်။ဝန်ကြီးတွေကသမ္မတရိုက်စီရဲ့နိုင်ငံအတွက်ထမ်းဆောင်ခဲ့တဲ့လမ်းကြောင်းအတိုင်းအာတုံခွန်ဆိုင်ရှောင်းလန်းတော်မှာဖြစ်တယ်လို့အီရန်ပြည်သူတွေရဲ့အုပ်ချုပ်ရေးကိစ္စတွေမှာလည်းအဆင်ပြေနေစေဖို့အာမခံခဲ့ကြပါတယ်။ပြီးတော့အီရန်သမ္မတနဲ့အဖွဲ့ဝင်တွေတည်ဆုံမှုပေါ်ရုရှားရဲ့ပူးပေါင်းဆောင်ရွက်မှုအခြေအနေတွေပါကယ်ဆယ်ရေးအဖွဲ့တွေစူးစမ်းရှာဖွေနေတဲ့အချိန်မှာပဲရုရှားသမ္မတရဲ့အမိန့်နဲ့အထူးရဟယင်တွေတည်ဆောင်ထားတဲ့အစစ်မြင်လေး20ကိုကျွမ်းကျင်တဲ့တောင်ဝကယ်ဆယ်ရေးသမားအယောက်90နဲ့အတူတပတ်စ်ကိုပို့ဆောင်ဖို့လုပ်ခဲ့ပါတယ်ရုရှားဆိုရနဲ့မစ္စတာပူတင်တို့ကဒေါက်တာရိုက်စီနဲ့သူ့ရဲ့လိုက်ပါလာတဲ့အဖွဲ့ဒုံဂျုံကြီးအတွက်စိတ်ပူပြီးတော့နှုတ်ခွန်းဆက်စကားလေးစားမှုနဲ့အီရန်နိုင်ငံရဲ့အခုချိန်မှာစိတ်ရင်းမှန်တဲ့ကိုချင်းစာချောင်းပေါ်ပြခဲ့ပါတယ်လို့ရုရှားအရာရှိတွေကပြောကြားခဲ့ပါတယ်။အီရန်သမ္မတတည်ဆုံခဲ့တဲ့ရဟင်ပြစ်ကြတဲ့အကြောင်းရင်းကိုရှာဖွေဖို့အတွက်ရုရှားနိုင်ငံလုံခြုံရေးကောင်စီအတွင်းရင်းမှူးကမော်စကိုအနေနဲ့အစစ်အစစ်ရှိနေကြောင်းကြေညာခဲ့ပါတယ်။အီရန်သမ္မတတည်ဆုံခဲ့တဲ့ရဟင်ပြစ်ကြတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးတော့အီရန်ရဲ့စုံစမ်းစစ်ဆေးမှုမှာရုရှားနိုင်ငံကအကူအညီပေးဖို့အသင့်ရှိနေတယ်လို့နိုင်ငံပိုင်သတင်းဌာန RIA ကတင်လာနေမှာလုံခြုံရေးရုရှားလုံခြုံရေးကောင်စီအတွင်းရင်းမှူးကပြောကြားချက်ကိုကိုးကားပြီးတော့business recorder ကဖော်ပြခဲ့ပါတယ်အစိုးပိုင်းမှာတော့ကရုရှားသမ္မတဗလာဒီမီယာပူတင်ကရုရှားတည်ဆုံမှုအတွက်အီရန်ခေါင်းဆောင်အရာဒေါ်လာကော်မတီကိုဝန်ထဲကြောင့်ပြောကြားခဲ့ပြီးတော့ရုရှားရဲ့စစ်မှန်သောမိတ်ဆွေလို့ခေါ်တွင်အသုံးပြုခဲ့ပါတယ်ခုကတော့အီရန်သမ္မတတည်ဆုံမှုအပေါ်ကိုသုံးသပ်ပြောဆိုမှုအချို့ပါအီရန်သမ္မတနဲ့အဖွဲ့ရဲရင်ပြောကြားတည်ဆုံမှုပေါ်အီရန်နိုင်ငံရဲ့ဝန်ကြီးဟောင်းမိုဟာမက်ဂျဗက်ဇရက်ကသုံးသပ်ရမှာကတော့အီရန်သမ္မတနဲ့ဖွဲ့ရဲရင်ပြကြတည်ဆောက်ရင်းအဓိကတရားခံအမေရိကန်ပဲအမေရိကန်ရဲ့စစ်ပွဲပိတ်ဆို့မှုကြောင့်အီရန်ရဲ့ဒေချောင်းလုပ်ငန်းတွေထိခိုက်ခဲ့တယ်လို့လေရင်ရဲရင်အစ်တီဝေယာမှာအခက်အခဲတွေရှိခဲ့ပြီးတော့ရှိတဲ့လေရင်ရဲရင်အောင်းတွေကိုပဲပြင်ဆင်သုံးစွဲနေရတာဖြစ်တယ်အမေရိကန်စစ်ပွဲပိတ်ဆို့ထားမှုကအဓိကတရားခံပဲလို့ပြောဆိုခဲ့ကြောင်းသတင်းချုပ်မှာတွေ့ရပါတယ်အဲ့ဒီပြင်နောက်ထပ်တွေ့ရတဲ့သတင်းတစ်ခုကတော့အိန္ဒိယလေတဲ့အရာရှိဟောင်းတဦးက RT နဲ့အင်တာဗျူးမှာအီရန်သမ္မတဟာကြည့်တော့လာမှုတွေပြင်ဆင်မှုတွေကိုအများပြအသေးစားပြုလုပ်ပြီးတွားလာတာကြောင့်မလို့မြေကိုးတွေလည်းလမ်းပြောင်းနေတယ်ဆိုတာယုံကြည်ဖို့ခက်ခဲတယ်ဆိုပြီးတော့ပြောကြားလာခဲ့ပါတယ်။အဲ့ဒီပြင်ဒီကိစ္စရက်ကအဖြစ်မောင်းတစ်ခုကြောင့်ဖြစ်နိုင်တယ်လို့လည်းထည့်သွင်းပြောကြားလာခဲ့ပါတယ်။အဲ့တော့ကျွန်တော်ဒီနေရာမှာတစ်ချက်ပြန်ကြည့်ရရင်တည်ဆုံသွားခဲ့တဲ့အီရန်သမ္မတဆိုတာဘယ်လိုလူမျိုးလဲ။အီရန်သမ္မတရိုက်စီဟာအသက်63နှစ်ရှိပြီးတော့အီရန်နိုင်ငံအရှေ့မြောက်ပိုင်းမရှက်မျိုးကအစ္စလာမစ်ဘာသာဝင်ဥပဒေပညာရှင်ဖြစ်ပါတယ်။အစ္စလာမ်နိုင်ငံဖြစ်တဲ့အီရန်နိုင်ငံကိုထိမ့်သိမ်းရမှာအရေးပါတဲ့အခန်းကဏ္ဍကနေပါဝင်တယ်။အီရန်နိုင်ငံတရားစီရင်ရေးမှာဥပဒေရရှိချုပ်နဲ့တရားသူကြီးချုပ်ဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။မစ္စတာရိုက်စီယာ2021ဇွန်လတုန်းကပြုလုပ်ခဲ့တဲ့သမ္မတရွေးကောက်ပွဲမှာအနိုင်ရခဲ့သူဖြစ်ပါတယ်။ရှေ့ဆက်ပြီးတော့သဘောထားတင်မာသူဖြစ်သူတည်များပြီးတော့အီရန်နိုင်ငံရဲ့ထိတ်တန့်ခေါင်းဆောင်အသက်85နှစ်အရွယ်အရာဒေါ်လာကော်မီနီရဲ့နေရာကိုစက္ကန့်နိုင်ကြီးရှိသူတွေကတအူးဖြစ်ခံမှန်းခံခဲ့ရပါတယ်။2022ခုနှစ်တုန်းကအသက်22နှစ်အရွယ်ဥက္ကဆုဘွားကိုမသက်မနီဝတ်ဆွင့်မှုနဲ့အဖမ်းခံခဲ့ရတဲ့မန်ရှာအမေနီတည်ဆုံရမှာနိုင်ငံတော်ဖြစ်ပွားခဲ့တဲ့ဆန္ဒပြပွဲတွေကိုတာဝန်ယူရှင်းလင်းခဲ့ရသူလည်းဖြစ်ပါတယ်။မစ္စတာရိုက်စီယာအမေရိကန်နဲ့ဥရောပနိုင်ငံတွေပေါ်သို့ဒါတင်းပါတဲ့တန်တမာရေးနီလန့်အသုံးပြုခဲ့သူဖြစ်တယ်လို့လည်းဆိုပါတယ်။သူဟာဂါဇာဒေသမှာဖြစ်ပွားနေတဲ့စစ်ပွဲမှာအစ္စရေးရဲ့ကြောထောက်နောက်ခံဖြစ်တဲ့အမေရိကန်ပြည်ထောင်စုကိုထိတ်တိုက်တွေးမဲ့လမ်းကြောင်းတွေကျင့်သုံးပြီးတော့ဟာမတ်စ်အဖွဲ့ကိုထောက်ခံနေသူဖြစ်တယ်လို့လည်းသတင်းတွေသိရပါတယ်။အခုကတော့ဒီနေ့ဒီကြောင်းရာရဲ့နောက်ဆုံးအပိုင်းဖြစ်ပါတယ်။ဝန်ထဲကြောင်းမှတ်တမ်းတွေဖော်ပြမှုတွေနဲ့ဝန်ထဲချင်းအထိတ်မှတ်တွေသတ်မှတ်ကြခြင်းတွေဖြစ်ပါတယ်။ဒါကိုကျွန်တော်တို့မျှဝေရခြင်းကနိုင်ငံတစ်ခုချင်းစီရဲ့အီရန်နိုင်ငံနဲ့ပတ်သက်ဆက်နွယ်မှုကိုအတိုင်းအတာတစ်ခုထိလေ့လာသိရှိနိုင်အောင်ဖြစ်ပါတယ်။ဒီနေရာမှာဒီဝန်ထဲကြောင်းမှတ်တမ်းတင်ဖော်ပြမှုတွေဝန်ထဲကြောင်းပြောကြားမှုတွေအပြည့်အစုံကိုကျွန်တော်အနေနဲ့ဖော်ပြနိုင်မှာမဟုတ်ဘဲနဲ့ကျွန်တော်တို့စုဆောင်းရရှိတဲ့ဒီဝန်ထဲကြောင်းမှတ်တမ်းတွေကိုသာဖော်ပြနိုင်မှာဖြစ်ပါတယ်။ရုရှားသမ္မတဗလာဒီမီယာပူတင်ကတော့အီရန်သမ္မတရဲ့ကြာဆုံးမှုအပြီးမှာအီရန်ရဲ့ဒုတိယသမ္မတနဲ့ဖုန်းစကားပြောဆိုခဲ့ပါတယ်။အဲ့ဒီဖုန်းခေါ်ဆိုမှုမှာပူတင်ကတော်လိုင်းခေါင်းဆောင်တဲ့အီရန်ပြည်သူအားလုံးအတွက်လေးနဲ့ဝန်ထဲကြောင်းပြောကြားခဲ့ပြီးတော့မနေ့ကတည်းကရုရှားကသူ့အသက်ကိုကယ်တင်မှုအစွမ်းကုန်စူးစမ်းခဲ့ပေမဲ့ကံမကောင်းအကြောင်းမလားစွာပဲဒီဖြစ်ရကစောစီးဖြစ်သွားခဲ့တယ်လို့ဆိုပါတယ်။ရာစီကိုပုဂ္ဂိုလ်ကြီးကနီနီကက်ကက်တိခဲ့ပြီးသူ့ကိုကျွန်တော်ဆုံရှုံသွားပြီဖြစ်ပါတယ်။ရာစီကသူ့နိုင်ငံကိုအလွန်ချစ်မြတ်နှိုးတဲ့စစ်မှန်တဲ့မျိုးချစ်တဦးဖြစ်ပြီးယုံကြည်စိတ်ချတဲ့မိတ်ဆွေတဦးကိုဆုံရှုံခဲ့ရတာပါလို့ပြောကြားခဲ့ပါတယ်။
တရုတ်သမ္မတကတော့အီရန်သမ္မတကိုတင်းလာနေမှာဂုံပြုတ်ဂါရဝပြုတ်ခဲ့ပြီးတော့ရဲရင်ပြတ်ချမှုမှာဝမ်းနည်းပဲတည်ဆုံးမှုကိုအီရန်ပြည်သူတွေအတွက်ကြီးမားသောဆုံးရှုံးမှုဖြစ်ပေါ်ပြခဲ့ပါတယ်။ရှီချင်းပင်ကအီရန်ဒုတိယသမ္မတထံစိတ်ရင်းမှန်တဲ့ဝမ်းနည်းကြောင်းပေးပို့ခဲ့တယ်လို့နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူ11ပင်ကတရားစီရင်လုံးပွဲတစ်ခုမှာပြောကြားခဲ့ပါတယ်။ရုရှားရဲ့ဂျေကဝေတည်ဆုံးမှုဟာအီရန်ပြည်သူတွေအတွက်ကြီးစွာသောဆုံးရှုံးမှုဖြစ်ပြီးတော့တရုတ်ပြည်သူတွေအတွက်လည်းမိတ်ဆွေကောင်းတွေဆုံးရှုံးခဲ့ရတာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။သမရဟာအီရန်နိုင်ငံရဲ့လုံခြုံရေးနဲ့တည်ငြိမ်ရေးကိုထိန်းသိမ်းဖို့နိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးနဲ့တရားဝင်ပြောရေးကိုမြင့်တင်ဖို့နဲ့တရုတ်အီရန်ပတ်စုံမဟာဗျူဟာမြောက်မိတ်ဖက်ဆက်ဆံရေးကိုခိုင်မာစေဖို့ဖွံ့ဖြိုးတိုးတက်ရန်တက်ကြွတဲ့အားထုတ်မှုတွေပြုလုပ်ခဲ့တယ်လို့ပြောကြားခဲ့ပါတယ်။တရုတ်နိုင်ငံကလိုအပ်တဲ့ပံ့ပိုးကူညီမှုအားလုံးကိုကမ်းလှမ်းမှာဖြစ်ပြီးတော့အီရန်စုရနဲ့ပြည်သူတွေရဲ့လွတ်လပ်ရေးတည်ငြိမ်ရေးနဲ့ဖွံ့ဖြိုးတိုးတက်ရေးတွေကိုအကောက်အကွယ်ပေးဖို့အတွက်ဆက်လက်ပံ့ပိုးသွားမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။အဲ့လိုပဲဆီးရီးယားသမ္မတဘတ်ချာအယ်အဆဒ်ကတော့အီရန်သမ္မတနဲ့အပေါင်းပါတွေတည်ဆုံခဲ့မှုအတွက်အစ္စလာမစ်တော်လှန်ရေးကောင်းဆောင်အယာတိုလာအလီခါမေနီကိုဝမ်းနဲ့ချေခွဲချောင်းပြောကြားခဲ့ပါတယ်။သမ္မတကသူ့ရဲ့နာမတော်နဲ့ဆီးရီးယားအာရဗျပြည်သူတွေရဲ့နာမတော်အီရန်အစ္စလာမစ်တော်လှန်ရေးကောင်းဆောင်အယာတိုလာခိုမေနီထံကိုသမ္မတကွယ်လွန်ခြင်းအတွက်ယင်းနေ့အီရန်အစိုးရနဲ့ပြည်သူတွေကိုဝမ်းနဲ့ချောင်းပြောကြားခဲ့ပါတယ်။သူ့ရဲ့တောင်းလာမှာသမ္မတအယ်အဆဒ်ကအီရန်အစ္စလာမစ်သမ္မတနိုင်ငံနဲ့ဆီးရီးယားရဲ့သွေးစည်းညီညွတ်မှုကိုအတည်ပြုခဲ့ပြီးတော့ကွယ်လွန်သူရဲဘော်ရဲဘက်မိသားစုဝင်တွေကိုအခုလိုနာဂျီဝမ်းနည်းဖွေရအတွက်အလွန်ကြေကွဲဝမ်းနည်းရကြောင်းကြီးစွာသောဆုံးရှုံးမှုဖြစ်ခဲ့ရကြောင်းပြောကြားခဲ့ပါတယ်။သမ္မတရုရှားကသူ့ရဲ့တမိဝမ်းကြောင်းနဲ့တောင်းအနေကိုထမ်းဆောင်ရမှာနိုင်ငံအတွက်အာဇာနည်တူးဖြစ်စေခဲ့တယ်လို့ကျင်းနစာထဲမှာလည်းဖော်ပြခဲ့ပါတယ်။ဆီးရီးယားနဲ့အီရန်ကြားမဟာဗျူဟာမြောက်ဆက်ဆံရေးအမြဲတမ်းတရားဝါပြောစီနေဖို့ကွယ်လွန်သူသမ္မတနဲ့အတူလက်တွဲပြီးစီးရီးယားခီးစဉ်ကိုဒီလမ်းကြောင်းမှာအရေးကြီးတဲ့မှတ်တမ်းအဖြစ်အမြဲမှတ်ရနေမှာဖြစ်ပါတယ်။တင်ပြခဲ့တဲ့မျိုးမန်းချက်တွေနဲ့အကြံဉာဏ်တွေအားလုံးကိုလည်းပတ်သားထားမှာဖြစ်ပါတယ်။စီးရီးယားနဲ့အီရန်ပြည်သူတွေကိုအကျိုးရှိစေမဲ့အရာအားလုံးနဲ့ဆက်ဆံရေးတိုးမြှင့်ဖို့လည်းရှိထားပါတယ်လို့ဆိုပါတယ်။စီးရီးယားမှာ၃ရက်ကြာဝမ်းနဲ့ချေခွဲကြောင်းဤအဖြစ်ကြေညာခဲ့ပါတယ်။ဝမ်းနဲ့ပွဲအာဇာနည်ခေါင်းဆောင်တွေကြာဆုပ်ပြီးနောက်စီးရီးယားအစိုးရဟာအထူးတူဝမ်းနဲ့ချင်းကို၃ရက်ကြာပြုလုပ်မှာဖြစ်ပါတယ်။အလုပ်တောင်းတွေထမ်းဆောင်ရင်းနာကျင်ဆောင်ဒေါက်တာတည်ဆုံးခဲ့မှုအတွက်ပေါ်ရတဲ့အီရန်ပြည်သူတွေရဲ့ဝမ်းနဲ့ချီကွဲမှုနဲ့ထပ်တူစီးရီးယားအစိုးရက၃ရက်ကြာဝမ်းနဲ့ချီကွဲပွဲရဲ့အဖြစ်ကြေညာခဲ့တာဖြစ်ပါတယ်။အဲလိုပဲလက်ဗနွန်အိမ်ဆောင်ဝန်ကြီးချုပ်က၃ရက်ကြာဝမ်းနဲ့ချင်းနေ့ကိုတင်းလာနေမှာစတင်ခဲ့ပါတယ်။အဲဒီအခါသမရမှာနိုင်ငံအတွင်းအများသူကအဆောက်အအုံအားလုံးမှာအလံကိုတိုင်ဝက်လွင့်တင်မှာဖြစ်ပါတယ်။ပါကစ္စတန်နိုင်ငံကအီရန်သမ္မတနဲ့အပေါင်းပါတွေအားလေးစားမှုထိမ့်မတ်အနေနဲ့အလန်တဝက်လွှင့်တင်ပြီးဝန်ထမ်းချင်းထိမ့်မတ်နေပြုလုပ်မှာဖြစ်တယ်လို့ပါကစ္စတန်ဝန်ကြီးချုပ်ကပြောကြားခဲ့ပါတယ်။လွန်ခဲ့တဲ့တလမပြည့်ခင်ကတမိုင်းဝင်ခီးစဉ်မှာအီရန်သမ္မတရိုက်စင်နဲ့နိုင်ငံခြားရေးဝန်ကြီးတို့ကိုပါကစ္စတန်ကလက်ခံကျင်းပခွင့်ပြုလုပ်ခွင့်တွေ့ဆုံခွင့်ရခဲ့တာကိုကျင်းပမိပါတယ်။သူတို့ကပါကစ္စတန်ရဲ့မိတ်ဆွေကောင်းတွေပါ။ပါကစ္စတန်နိုင်ငံဟာဝန်ထမ်းချင်းတွေကိုကျင်းပမှာဖြစ်ပါတယ်။သမ္မတရိုက်စင်နဲ့သူ့အပေါင်းပါတွေကိုလေးစားမှုရှိပြီးညီကိုရောအီရန်နိုင်ငံနဲ့စီးလုံးညီညွတ်မှုအတွက်လေးစားမှုအမှတ်သားပါလို့ပါကစ္စတန်အစ္စလာမစ်သမ္မတနိုင်ငံဝန်ကြီးချုပ်ကသူ့ X Media မှာရေးသားထားပါတယ်။သမ္မတရိုက်စီရဲ့ရဟန်းပြစ်ချမှုနဲ့ပတ်သက်ပြီးစိုးရင်ကြီးစောင့်ကြည့်နေခဲ့ပါတယ်။တရင်ကောင်းကိုမျှော်လင့်နေခဲ့ပါတယ်။ဒါကဖြစ်မလာခဲ့ပါဘူး။ကျွန်တော်နဲ့တူပါကစ္စတန်ပြည်သူတွေဟာအီရန်နိုင်ငံပေါ်အလေးနဲ့ဆုံးဝမ်းနည်းချေခွဲချောင်းနဲ့ကိုကျင်းစာတရားတွေကိုထပ်လောင်းပြောကြားလိုပါတယ်။ဒီလိုဆိုးရွားလာတဲ့ဆုံးရှုံးမှုကြီးဟာတင်ငယ်ဝိညာဉ်ရေးကောင်းကင်ဘုံမှာအကျဉ်းစွာနားယူနိုင်ပါစေလို့အီရန်နိုင်ငံကြီးကဒီဖြစ်စုကိုတလိထုံတန်းတတိနဲ့အတူကြော်လန်းသွားနိုင်မှာယုံကြည်တယ်လို့လည်းပြောကြားခဲ့ပါတယ်။အဲလိုပဲအီရန်သမ္မတနဲ့အီရန်နိုင်ငံရဲ့ဝန်ကြီးတို့ရဲ့ဖြစ်စဉ်အတွက်ဝန်ထမ်းကြောင်းတူရကီသမ္မတအာဒူဂန်ကပြောကြားခဲ့ပါတယ်။သူကဝန်ထမ်းကြောင်းသွန်လာမှာခက်ခဲပြီးကြေကွဲပွဲအခြေအနေမှာတူရကီရအိန္ဒိယနိုင်ငံဘက်မှရက်တီကြောင်ဒီပြပြောကြားလိုပါတယ်။သူကဆက်ပြောရမှာကျွန်တော်အကိုရိုက်စီကိုလေးလေးစားစားသတိရမိပါတယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်။အိန္ဒိယဝန်ကြီးချုပ်ကတော့နိုင်ငံသားဆက်ဆံရေးခိုင်မာစေဖို့အတွက်သူ့ရဲ့ပံ့ပိုးကူညီမှုတွေကိုအမြဲတမ်းအမှတ်ရနေမှာဖြစ်တယ်လို့ကွယ်လွန်သွားတဲ့အီရန်သမ္မတကိုညီညွတ်ပြောကြားခဲ့ပါတယ်။အီရန်သမ္မတနဲ့ပတ်သက်ပြီးတော့အိန္ဒိယဝန်ကြီးချုပ်ကသူ့ရဲ့ X Media အကောင့်မှာ ES Islamic သမ္မတနိုင်ငံသမ္မတဒေါက်တာရိုက်စီရဲ့ခြေကိုယ်ပွဲဆုံးမခြင်းနဲ့လွန်စွာဝမ်းနဲ့တုံလုံးမိကြောင်းရေးသားခဲ့ပါတယ်။အိန္ဒိယအီရန်နှစ်နိုင်ငံဆက်ဆံရေးခိုင်မာစေဖို့အတွက်သူ့ရဲ့ပံ့ပိုးမှုတွေကိုအမြဲမှတ်ရနေမှာဖြစ်တယ်လို့လည်းမှတ်ချက်ချခဲ့ပါတယ်။ဆော်ဒီအာရေဗျဘီရင်ကတော့အီရန်သမ္မတရဲ့ကြာဆုံးခြင်းနဲ့ပတ်သက်ပြီးတင်းလာနေကဝမ်းနဲ့ကြောင်းပြောကြားခဲ့ပါတယ်။ဆော်ဒီဘီရင်နဲ့အင်ရှေမင်းသားတို့ကအီရန်သမ္မတအတွက်က
ွယ်လွန်ခြင်းဝန်ထဲကြောင်းပြောကြားခဲ့ကြတာဖြစ်ပါတယ်သီရိလင်္ကာနိုင်ငံကတော့အလွန်တုံ့လုံပြီးစိတ်ကောင်းဖြစ်မိကြောင်းသူရဲ့တောင်းလောမှာထည့်သွင်းပြောကြားခဲ့ပါတယ်။ကျဲသူမိသားစုတွေအစိုးရနဲ့အီရန်ပြည်သူတွေအတွက်လင်းနဲ့ထားပြီးဝမ်းနဲ့ခြေခွဲကြောင်းပြောကြားလိုပါတယ်။ကျွန်တော်တို့အတွေ့အမြင်လေးနဲ့ဆူတောင်းမှုတွေဟာသမရရိုက်စီနဲ့သူ့ရဲ့မိသားစုဝေထံတက်ရောက်ပါစေ။ဒီရှိပါစေလို့သတိလင်ကသမရကပြောကြားခဲ့ပါတယ်။မလေးရှားဝန်ကြီးချုပ်ကတော့သူ X Media အကောင့်မှာသမရရိုက်စီနိုင်ငံရဲ့ဝန်ကြီးတို့နဲ့ Islamic သမရနိုင်ငံကအရာရှိအများပြားတေဆုံးမှုတွေအလုံးဝမ်းနဲ့မိပါတယ်လို့ရေးသားခဲ့ပါတယ်။ဤလင်းတဲ့ခေတ်ကာလမှာအီရန်ပြည်သူတွေအတွက်ရင်းနှီးစကားသံတွေထပ်ပေါ်လာခြင်းဖြစ်ပါတယ်။အလ္လာဟ်အရှင်မြတ်ဟာသူတို့ရဲ့ဝိညာဉ်တွေကိုကောင်းချီးပေးပြီးဖြောင့်မတ်တဲ့သူတွေကြားမှာနေရာချပြီးတော့မူပါလို့တောင်းလာမှာဖော်ပြထားကြောင်းသိရပါတယ်။အဇာဘိုင်ဂျန်သမရနိုင်ငံသမရကတော့အစ္စလာမစ်ဒေါ်လိုင်းခေါင်းဆောင်တန်တောင်းလာပေးဖို့ရမှာအီရန်သမရရဲ့အာဇာနည်ခေါင်းဆောင်ကြီးတွေကြာဆုံးသွားလို့ဝန်လေးချောင်းဖော်ပြခဲ့ပါတယ်။အီရန်သမရနဲ့အီရန်နိုင်ငံရဲ့ဝင်ကြီးတို့ဟာရဲမတော်တဆမှုမှာအခြားပေါ်တွေနဲ့အတူပွဲလွန်သွားတဲ့အတွက်အဲ့ဒီဝန်ထမ်းကြီးကွဲပွဲတရင်ကိုအံဩရပါတယ်လို့သူအမေကမှထည့်သွင်းပြောကြားသွားပါတယ်။ Islamic Tolerance ခေါင်းဆောင်သူနိုင်ငံကိုတသလုံးသက်ဆိုင်ရှိရှိတာဝန်ထမ်းဆောင်ခဲ့တဲ့ပြောင်မြောက်တဲ့နိုင်ငံဝင်နဲ့သမ္မတကိုဆုံးရှုံးရတဲ့အီရန်ပြည်သူတွေလို့သူရဲ့နှလုံးသားထဲမှာသူရဲ့မှတ်ဉာဏ်မှာအမြဲတမ်းရှင်းတန်းနေမှာဖြစ်တယ်ဆိုပြီးဖော်ပြထားပါတယ်။ဒီဝန်ထမ်းကြီးကောင်းတဲ့နေ့မှာအီရန်နဲ့ချစ်ချီရင်းနှီးညီရင်းကိုနိုင်ငံတွေအတွက်စိတ်ရှည်တိခန့်မှုနဲ့တိခန့်ကုလပေးဖို့ဘုရားသခင်ကိုတောင်းဆိုပါတယ်လို့message မှာပြောချတာပါတယ်။ဥစမန်နိုင်ငံရဲ့ဝင်ကြီးကတော့အီရန်သမ္မတချစ်လာစွာသောအကူဟော့စနီအမဲအဗ်ဒူလာဟီယန်နဲ့အီရန်ဆိုရဲ့အခြားရရှိတင်ဆောင်လာတဲ့ရဟန်းပြကြမှုနဲ့ပတ်သက်လို့အလွန်စိတ်မကောင်းဖြစ်ရာကြောင်း X Media မှာရေးသားခဲ့ပါတယ်။ဥစမန်နိုင်ငံရဲ့ဌာနကိုစားတည်ဆုံးသူနဲ့နှိစက်သူနဲ့အီရန်ပြည်သူအားလုံးအတွက်အလေးနဲ့ဝမ်းနည်းကြောင်းပြောကြားလိုပါတယ်လို့သုံးလွှာမှာရေးသားထားပါတယ်။အဒီဖြစ်ရအတွက်အိုမန်နိုင်ငံကလည်းဝန်ထမ်းကြောင့်တုံလာပြေးပို့ခဲ့ပါတယ်။အီရန်နိုင်ငံကလည်းဝန်ထမ်းကြောင့်တုံလာပြေးပို့ခဲ့တယ်လို့ဘရာဇီးကလည်းအစိုးရနဲ့ပြည်သူတွေအတွက်အထူးဝန်ထမ်းချေခွဲကြောင်းကြေညာခဲ့ပါတယ်။နေတိုးပြောရေးဆိုခွင့်ရှိသူကတော့အီရန်သမ္မတနဲ့နိုင်ငံရေးဝန်ကြီးတို့ရပ်ပြတ်ချမှုအတွင်းတည်ဆုံခဲ့မှုအတွက်အီရန်ပြည်သူတွေအတွက်ဝန်ထမ်းကြောင့်ဖော်ပြခဲ့ပါတယ်။သမ္မတရာဇီနိုင်ငံရေးဝန်ကြီးနဲ့ရပ်ပြတ်ချမှုမှာတည်ဆုံသွားတဲ့အခြားတည်ဆုံမှုတွေအတွက်အီရန်ပြည်သူတွေကိုဝန်ထမ်းကြောင်းဒီလိုပြောခွင့်ရပုံကသူရဲ့ Expedia မှာရေးသားထားပါတယ်။အပြည်ပြည်ဆိုင်ရာလူ့စွန့် Agency IAEA ရဲ့ညွှန်ကြားမှုချုပ်ကတင်းလာနေမှာကျင်းပခဲ့တဲ့နျူကလ িয়ার လုံခြုံရေးဆိုင်ရာနိုင်ငံတကာညီလာခံဖွင့်ပွဲမှာအီရန်သမ္မတနိုင်ငံရဲ့ဝန်ကြီးနဲ့အီရန်ကိုယ်စားလှယ်အဖွဲ့ကအခြားဖွဲ့ဝင်တွေတည်ဆုံမှုတွေဝန်ထမ်းကြီးကွဲကြောင်းပြောကြားခဲ့ပါတယ်။ FIFA ဥက္ကဋ္ဌကတော့အီရန်ရဲ့သမ္မတခွဲလွန်ပြီးတဲ့နောက်အီရန်ပြည်သူတွေကိုဝန်ထမ်းကြောင်းကြီးကွဲစွာပြုပို့အပ်ပါတယ်။အီရန်သမ္မတ Ibrahim Raisi ခွဲလွန်ခြင်းတရားရတဲ့စိတ်မကောင်းဖြစ်ရပါတယ်မနေ့တုန်းကနယူးယောက်မှာတွေ့ဆုံပြီးတော့အီရန်မှာဘောလုံးမြင့်တင်ရေးကိုဆွေးနွေးခဲ့ပါတယ်ဒီလိုခက်ခဲတဲ့အချိန်မျိုးမှာအီရန်ပြည်သူတွေကိုစိတ်ရင်းမှန်တဲ့ဝန်ထမ်းကြောင်းတောင်းပန်ပါတယ်လို့သူရဲ့ Instagram မှာရေးသားခဲ့ပါတယ်ဟုတ်ကဲ့ကျွန်တော်တို့အခုစူးစီးမိတဲ့သတင်းတွေကတော့ဒီမျှပဲမျှဝေနိုင်ခဲ့ပါတယ်အခုလိုနားဆင်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဗျ